这不会杀吧？喂，好了没？来，奥巴表，来，奥巴。OK， 喂，悄悄不个，但没压着喂呢。悄悄杀了吗？把不要来个啥呢？木路吧好。完了吧表，悄悄杀的他妈杀下鱼了呢？妈，完了吧？不拿的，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 不拿妙的啊！哦，刚买的嘛，那叫叫。那猪吧，这家。那猪吧。可以的，馒头里嘛嘛，那三月桂嘛嘛的家。哎，干嘛呀？你家我们来嘛？来的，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 1 2 3 1 2吧，别，姜子牙三百吧。你奥特大一个呢，俺姜子牙三百，俺娘这龙宝大一个，俺老妹俺们就五奥吧。这个蓝五个啤酒，啊，我加点蓝的蓝酒。那就干不了，干嘛来着？喏，照旧的，给我。我尼玛的给我搞那个大他妈玩家，我嘛搞一把，然后我嘛不几个搞一把，我嘛搞一把，啊，都该搞搞嘛，啊，我嘛。买猪，二把外边。喂喂喂！好，喂，这小哥们呀，猪二把，这不你们猪了，翻不下路，哪里不外边呢？买猪二把外边。好嘛，这边喏。这猪吧边，猪吧，那猪的也不会说了，那姜子牙这个，这龙井水比较可大了，这猪也这边。叫江南那边的，叫江南那边的。不行。姜子牙，你们，我叫叫着，你那嘛话别。不要，俺姜子牙呗，小女别啥子么了？叫叫呗，你不别弄那话么了多了，上街没别弄。都是俺都是那家，全是俺妈。别背里的，来吃的都别光别，带里的别完了。我不他妈不要，俺姜子牙那话嘛的。我主要不是这样的。我搞的都秋秋龙变模样，所以秋秋龙不演的乱麻麻了，他被嘛记录下来了。该老的了，俺叫变了吧？俺老的了，俺叫变了。我见没个了吧？那投猪吧？对吧？猪破吧变？猪破吧？好了，买个礼貌呗，等个几年咯。啊，冬天里冬天啊，夏天的冷嘛，把这个。三年不用买咯。我买了咯，冬天啊嘞。
ီလာခဲ့တယ်။ဒီထဲမှာပါဗျ။ဒီထဲမှာ။ကိုမင်းနိုင်ရေပထမပွဲကကြောက်ကြောနိုင်တာပါလေဗျ။ဘယ်မှာမှဖိုးတူပါ။ဟုတ်ကဲ့ကျွန်တော်ပြောတာ။ဆက်မနဲ့ဆက်မနဲ့ညမခူရဲ့။လိုက်ကြည့်ဒီ။ကြောက်ခဲခရာဟုတ်လား။ဟုတ်။ဟေးဘောလုံး။လိုက်ကြည့်ဒီခိုင်းတာစားကြည့်။ဘောလုံးလာပါကြီးလေ။ပါပဲဗျကွဲတော့တကယ်ကိုမြိုင်ဆိုင်တဲ့ပွဲဗျနော်ကပ်ပါတယ်ကပထမပွဲကတော့ကြောကြောနိုင်တာပါတယ်ဗျကြောကြောပဲနှစ်ပွဲပြတ်နိုင်မလားမန်းချောင်းစရာပဲရှောင်းကြီးပြတ်ဆက်မလားဆိုတော့ရင်ခွန်စွာနဲ့ဆက်လက်အားပေးကြအောင်ဗျဟုတ်တယ်မလို့ကွာမဟုတ်ဘူးဘာလို့ဒီကောင်မလဲဟုတ်ပြီနော်ဒီကဟုတ်ပြီဟိုပြာကနေတော့လို့ပြီတော့နော်စားပြီ live ကိုစကဲမင်္ဂလာပါပွဲပြန်စားပါဟုတ်ပါဟုတ်ပါ live ကိုပြန်ဖို့ဟုတ်ပါဘုန်းကြီးလည်းကျွန်တော်အဲ့ရကိုကြည့်ကြပါဦးပြီတော့ပါရမှာနော်ဒီလေးပါအောင်ဆက်ပြီးဟောရကျေကြီးပဲပြောချင်တာအဲ့မကျော်ရက်ဘတ်ဘတ်ဖိုတူးတင်ပါတယ်နော်ဖိုတူးပါပဲဗျာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရောတာအားပြီလိုင်းရောင်းပါဆယ်သားကြီးတော့ဘုလို့ပြန်ပြန်ပါဟုတ်ပါများမနဲ့ဟောင်းပါလေကနော်ကျော်ကျော်မနဲ့ဆော်နေပဲဟောင်းပါဟောင်းပါရှေ့ပတ်ရှင်နေပတ်ထားတယ်ဗျာဟောင်းတယ်မာရရလမုံရေနဲ့မာရဟာအဲ့2 4ပါ2 4ပါကျောင်းဆိုဟုတ်ပါရဲ့2 4ပါဒါလာပါဟုတ်ကဲ့ဟေးဘာကြီးအမ်းပါခဲ့ရောပြန်ရလာပါဗျာ2 4ပါပဲဗျာဒါသူ့မိသားစုကိုချင်းလို့ပြန်ရလာပါဗျာဟုတ်ကဲ့လေးမတ်ကြောကြောတော့နှစ်မတ်ပါနော်ဟုတ်ကဲ့မာဘာကြီးတော့ပါ2 4ပါကျောင်းဆိုဟုတ်ပါရဲ့ဒုက2ပြည့်စုံကျမတို့ဘုရားဟောကတာဖြစ်ပြီးပါပဲ။ဟေးဟေးဟောပါတယ်ဗျ2 4ပါပဲဗျ။တော့ကြောက်မညံ့ပါဘူးဗျ။ညံ့လို့လေလောလောဆယ်လေးဘက်မှာသုံးမနိုင်ကြပါဘူးဗျ။ကိုယ့်ရဲ့ပထမဘွယ်ကတော့ကြောက်ကြောနိုင်တာနော်ဘကိုးနိုင်တာပါဗျ။ကြောက်ကြောကဖြူတော့အဖြူနဲ့ပါ။ဟောငါတရားသွားခက်သေးဟုတ်လား။ဝဲဒီရမှာဟုတ်သွားကြပြီဟုတ်လားဟိုတူပါဟိုတူပါဟိုစားပြီပါအဖို့ဖြစ်နေတာခုန်ကြည့်ပါတော့ဒီကောင်ခက်တာလားအဲ့ဝါးဒီပြန်ပါဗျာတင်ပါပဲဖြတ်ပါတော့ဗျာမတက်နဲ့မတက်နဲ့ဘယ်ကြီးဟဲ့မတ်ဖိုက်ဖြစ်သွားပြီနော်ညောင်းနေကျောင်းနေရဒီမှာစတ်တက်သွားပြီဗျဖိုက်တူပါဟုတ်ကူပါကိုရဲလိုင်းပြီးထုတ်လိုင်းနိုင်အဲ့ဒါကျွန်တော်မသိပြန်နော်ဘာပဲကောင်းနေဟုတ်လားဟုတ်လားကျွန်တော်ပြောဟုတ်လားစေးကာတာကာဖိကန်ဘောကန်နေတာဘောဖိကန်ပါဆိုမှာကောင်းပါလေနော်ကြောကြောပါလေဒူဖိုက်ပါမတ်ဒူဖိုက်ပါပဲဗျာဒူပင်သားတွေနော်ဘုန်းကြီးကြီးလိုပင်သားဆိုတော့ဘုန်းကြီးဖိကန်ပါအစီအဝေးကြီးကွာတဲ့တော့ဘွယ်ရတော့ချွေချွေလုံးပင်မှာဝင်ကြည့်ပါနော်ချွေချွေလုံးပင်မှာသူတို့ကန်းတွေစပါလိမ့်မယ်ဗျာချွေချွေလုံးပင်တစ်ခုတည်းရလွတ်မှာပါနော်ဟာပြီညေဝင်ပါနဲ့ဘုန်းကြီးမတ်ဖိုက်ဒူပါဗျာအပေးပါလေအပေးပါလေနှစ်ဖက်မြပြီးအပေးကြပါနော်အေးအေးပေးပါလေဟာလေ2 5ပါလက်2 5ပါဗျဟုတ်ပါလေကျွန်တော်ထိန်းလိုက်ပါနော်2 5ပါဝေးဝေးဝေးဟာ2ပါဖိုက်ဖိုက်2ပါဖိုက်2ပါပြီးပြီပြီးပြီပြေပြုတ်ကြပါနော်ဟေးနောက်ထပ်တယ်မှာကွာဟေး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 
ပါတယ်ဗျာအားကောင်းအောင်ဟန်ကြောင်းအနေနဲ့စတယ်ပဲရှေ့ကိုဘတ်ရှင်လေးဖတ်ထားတယ်ဗျအားပြေလို့ပါဗျာအားလုံးမဲ့စစ်တူးဖြစ်သွားပြီဗျာနော်ဟုတ်ဗျာဟုတ်ဗျာဆက်အောင်နော်ကျွန်တော်နေနေအားပေးတာလေးပါโอเคပြီးပါတယ်ဗျာကျွန်တော်တော်ရှင်တို့နဲ့အားကြောင်းစရာလုံးနဲ့တော့ပြောရတယ်ဗျာဟုတ်လားမဲ့စစ်တူးပါ ကျွန်တော်ကဖနမတ်ကျော်ကျော်ကနမတ်နဲ့ဘိုးတို့ကိတရက်ဆိုင်နာလေဗျာနော်ကိုဘတော်တယ်ဥမဖုံးကြီးကခေါင်းနေတယ်ကိုဘတော်တယ်ဖုံးကြီးကခေါင်းနေတယ်ဘိုးတို့ကဗျာဟုတ်ပါဘူးကိုကြီးဘိုးတိုင်ပါဗျာနော်ချင်းဝဲလေးလင့်ပေးနေရတာချင်းဝဲလေးအားပေးပါဗျာပေးတာကဘာပဲနော်ဆဲပါဦးဗျာနော်အားပေးကြတာပါ ကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ်ပါဘုရားကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ်ပါဘုရားကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ်ပါဘုရားကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ်ပါဘုရားကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ်ပါဘုရားကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ်ပါဘုရားကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ်ပါဘုရားကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ်ပါဘုရားကျွန်တော်အပိလေးကျမ်းစာရင်တော့ခလုတ
ရဲ့ပြိဿများလိုင်းရကြနေပြန်နော်မြဲလေးပြန်စောပါအေးဒီပါမမမအေးဒူပါအကြောင်းသုံးမဲ့ရှုပ်လာရနော်အကြောင်းကထိုင်းကြောင်းထိုင်းကြောင်းဘုမနှစ်ပွဲမနေ့မှနှစ်ပွဲခတ်တာပါငါမဒီမှာရောငါထိုင်းကြောင်းပါလာပြီပြီးသားပြီပြီးပြီအလမမ92ဖြစ်သွားပြီနော်ကျောင်းပြတော့တမက်ဆက်တက်သွားပြီဗျကျောင်းမလို့နဲ့ဆေးပါအလမမ92ပါမင်းပြေးတာရမြဲမအောင်ပြနော်92ပါဟေးဘီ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 ဟေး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 နိုင်ပါပါဟေးเออ이시서봐고아나이네서봐너과그나이마그나이마두나이마어데버드러마리떵니바디게마두나이마비야ကောင်းလို့ကမကွေးတိုင်းကလားတဲ့ဟုတ်တယ်လေဒီကနေ့ကဟုတ်ပါမကွေးရဒီပဲရောက်ပါတောင်ကကျွန်တော်တို့ကွာပါတယ်ရခိုင်ပြည်နယ်ပါဗျာတောင်ကရခိုင်ပြည်နယ်ပါနော်ခဲ့ဘယ်ပြတ်စပြန်နော်ဒူးနိုင်ပါဒူးနိုင်ပါမတ်ဒူးနိုင်ပါဗျာအဲ့ဒါအေးစေးကအားဖြစ်ဘူးဘယ်မှာလဲဘယ်မှာလဲဘယ်စစ်တော်တာအေးတူပါပဲဗျဘယ်မှာလဲဆန်းနေဆက်ရမှာပါဗျဆန်းနေမှာပါဟုတ်ပါပါဘယ်မှာလဲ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 ကိုမတ်ကိုကကြောကြောတော့နှမပါနော်ကိုမတ်ကိုမတ်နှမပါကိုမတ်နှမပါဟုတ်ပါပြီချောင်းမအားလို့ပါဒီကကြောနဲ့ပြန်တော့တော်တော်တွေ့ရဟုတ်တယ်ဗျာသူညီကိုတွေပါဗျာကျန်တော့ဘာလို့ပကောမလာလာလဲဘာလို့ဆက်လဲဟုတ်ပါဗျာနော်တယောက်တည်းပါဗျာမမိတ်သက်ကိုပြောပါနော်တယောက်တည်းပါအဲတယောက်တည်းကိုဖိနှိပ်ပါဗျာနော်ဆောအောင်လေးထားပါနော်လမမ92ပါဘာမှမပြေဘူးဒိုင်းနိုင်ဆောပါမယ်ဟုတ်ကဲ့ပါ
11-2 3-2 ตัวมันนํามาผิดตัวอยู่เนาะหอดดูป่ะเอ๊ะมีอะไรแล้วโอ้ยจะนี่โควิดเจ็บเลยตัวจําบ่ได้ว่าโควิดว่ะอะแล้วมันมาหอดดูป่ะเอ๊ะเสียกันเอ๊ะเสียกันอย่าบ่มีอะไรป่ะ ไหวดูขึ้นตัวอยู่เนาะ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 
ကျွန်တော်စားပြပါအေးကိုကြီးအဲ့မှာသူရောက်ပြီတော့လမ်းဆက်လာပါတော့အဲ့လိုပါဟုတ်ပါတယ်ဗျာအေးတင်းတင်းနေအစ်မန့်ကိုလိုက်ကြအောင်ပါဗျာဒီကိုလေးကကျွန်တော်တို့ကယူကတ်လွှဲမှာလေဗျာနော်မဟုတ်ဘူးခင်ကျွန်တော်ကလွှဲမှာပါမောင်းမင်္ဂလာပါမောင်းမင်္ဂလာပါအလုံးမဲ့ White 3吧，装饰下，三百吧，先将我们买了洗吧嘞。八十，八十。哎，俺哥们，要不碰你了，别。
妈妈早上来干嘛？跑车比较好了。哎。我问过一百个人说，哇，三牛公路表白了，为什么？为什么？马驴拐吗？好拐吗？拐吗？表。我那阿兰超人的超。我问啥看嘛呗？我那阿东的李家超人的吧的。太快了，快一点！叫叫啊，俺们，哎，叫谁啊？罗，是李妈妈表，是俺妈妈，罗，是小妈给的罗。大哥，昨天叫叫你们上去看你了，哈。这里啊，就这里。这里就是不是看嘛来着？不忙看嘛吧。好嘞，奶奶的包包来行了，妈个，小小的挂包包了，哈。我们连皮啊，连毛的，别叫叫人家吧的，别他妈不会，只能空空的堆上去吧，怎么样？杨学文，杨学文没去吧？别学杨文嘛，别。太乖吧？我也明了吧，阿飞吧，来些的呢，阿飞吧呢。十块嘛，别，叫叫，拿这块钱要不要？你得了，你得了。没没得了，不要。那我要五毛那家的，五毛的可比较便宜啊。好嘛，这边有块嘛，喏，叫叫，拿没得，他上来来一个。来来来，哎，你们是你们的宠物哟。这边块嘛的 ，Hello， 那么。九块啊，你三分块要了。哎，快去八元了。吃麦十厘米毛表，老焦，吃麦，能涨价了，三阿麦吧，喏，十七麦给你毛表。在，能拉吧？超麦是代表，你来，你涨价给我记着。报你啥钱嘛？好这边，麦将地块没来，让我们来六百。没看到了 ，OK， 看到了。看到进来过，我到欧安是一百五，喏，谁没说你看见？方伟辉。这几页就那么低估计，喏，就那标准面。我操！我已经放下了。哪能看到我老呢？没，哎，怪吗？哎，这边来过龙没？关一把，没接溜达，好吧？好了，没关一把，别一把。你说老弟哪个来着？不可以，我先让我看嘛，别，你们看这个，不可以不要你嘞。难讲啊，不可以。难讲啊，太难讲，这不留人话了，人家不好说嘛，不好凶的嘛。不报呢，蛮招人，不报啊，不报啊，啊，另一个。啊，我这不留人不会东西，看啥的。三娘过来嘛，我这，三娘过来嘛，我这，三娘过来嘛，这。好了，慢慢换一把。这个是我的钱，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 这我了，妈的，那个实在够来劲了，这。对呀，不错哇，不错，真好哇，不错哇。那么乖啊你，那么乖啊你，够嘛要了哇，妈，哪一块嘛？九点哈，快要变。OK 吧，不收益，没拉吧，喏。不接个了耶，你妈打嘛别停喏，啊不，那么干的老不来了，够嘛要了。哪一块嘛？够嘛要了，你妈哇，叫啊，你乖了，叫啊，你乖了，别。
叫的那个。啊！我下辈子我怎么下辈子呀？妈，那怪吗？我这娃子可以，好人出来的那个没？打的喂，打打的真的，打打的真的。你是没打你？到了！来嘛，来嘛，来，走走，走走，来嘛，你多少步来来一下？这边不按节奏来一遍咯。这边，反正你该没说喏，那叫叫南湾不咯？明这边，不落在咯，这边不按嘛边。我先讲了，明咯，你空着咯。那他妈也了，也空着嘛边咯。这边怪吗？你瞧着要起来运动对对对吗对吧别啊比四零八五呗讲解啊三个门那边有我们了讲解也那送到了我们叫叫喊他那么来说了上级也没别怎么不要归门的里的门讲解那么办呢给那个来的不要你们的啊不要不要那个来的不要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 俺家伢子一口呢，对呀，这边弄。俺家伢子三百块着，五百块这边。给，对，怪吗？哎，我不搞那边。三级，三级。换别抓一遍，弄。不要来呀！不要包，不行的，那不要这个钱，不能用。你怎么不要到了？不要到了，那谁嘛包？好多怪都谁嘛的嘛？好，好嘛，没弄红心的嘛？你嘛？我这没加，我这没加，我这没加。好嘛，来谁呢？谁谁？谁人了？谁人了？谁人？谁人没差了？谁人没了？谁人？你老用了我。给，那个都，这里面三阿妈压你远了，第二十斤，三阿妈，十吨三阿了，第二十斤的，第二十斤的，好了，第二十斤，不管地方问，哎，体重啊，哦，体重哦，你身高一号，你多少斤啊？不多嘛，三阿，刚才我比比，这个叫小娃，这个叫小娃，五妹。古龙哇，古龙没有，你先别来。你先别。你先别哇。干我！好嘛，你看，走走。走走耶，快！走那么多，这个亚天还没落脚没呢。那么十里迈步来两下，三下迈步。走呢，到叫十里迈，南江镇啊，三阿妈呢，为了这个义工在搞里面呢。
困难吧。好，喂吗？喂没有？你现在打你？干得我！慢点，慢点，三慢点呗。快点，我睡了，你让幺七歪一下。走！那么三个班的，三个班读书的，你到幺七歪一边。是不是